Hello အားလုံးပဲမင်္ဂလာပါ MITDC ကိုမြန်တဲ့ကြောင့်နေပြီးတော့ကြိုဆိုလိုက်ပါတယ်မြန်မာဒီနေ့ပြပြတော့မှာတော့ Microsoft Word 2013ထဲမှာ Flag of Thailand ဆိုတဲ့ဟော်လေးကိုဆက်ပြပေးတော့မှာဖြစ်ပါတယ်အရင်ဆုံးဒီကို Control Enter နဲ့စာရွက်တက်ယူပါမယ်ဒီမျိုးအစင်းကြောင်းလေးပေါ်နေတာကြာတော့ခိုင်လန်းလေးပေါ်နေတာပါ view ကနေပြီးတော့ဒီကောင်လေးကိုဒီမျိုးဖြောင်းလိုက်ပြီးဆိုလို့ရှိရင်ဒီကောင်လေးကပျောက်သွားပါတယ်ဒီတော့ကိုကပြန်ပြီးတော့ဖော်ကျင်တယ်ဆိုလို့ရှိရင်တော့ခိုင်လန်းလေးကိုအမှန်ချစ်ပေးလိုက်ပါဒီမျိုးဆိုရင်ဒီလိုအနီရောက်ကလေးဆက်ဆွဲပါမယ်ဆွဲမယ်ဆိုလို့ရှိရင်တော့ insert တွေကိုအရင်ဝင်လိုက်ပါ insert ထဲမှာရှိတဲ့ဟာလေးကို shape ဆိုတဲ့ဟာနေရာနေပြီးတော့ဝက်တန်ငယ်ကိုယူပါမယ်ဝက်တန်ငယ်ယူမယ်ယူပြီးတော့ရှင်ကလေးလေးချပြီးတော့ဖိဆွဲလာလိုက်ပါမျိုးရလာပြီဆိုလို့ရှိရင်ဒီမှာဒီတောက်ဆောင်လေးကကလေးနဲ့ချပြီးလို့အကြီးသေးလို့ရတယ်လို့ဒီနေရာလေးကနေပြီးတော့လေဒီမှာအကြီးသေးလုပ်ပြီးလို့ရပါတယ်ဒီဟာကကာလာထည့်ချင်တယ်ဆိုလို့ရှိရင်တော့ဒီမှာ shape face ဆိုတဲ့နေရာလေးမှာကာလာထည့်ပြီးလို့ရပါတယ်အနီရောင်လေးထည့်ပြီးလိုက်မယ်အနီရောင်ထည့်ပြီးတော့ရှင်ကဒီဟာလေးကိုရှင်း FS ဆိုတဲ့ဟာလေးမှာ FS လေးထည့်မယ်ဆိုလည်းရပါတယ်ဒီ FS လေးကိုယူလိုက်မယ်ယူပြီးတော့ရှင်ဒီကောင်ကိုနောက်ထပ်တစ်ခုထပ်ပွားခြင်းနဲ့ဆိုလို့ရှိရင်တော့ control လေးဖိလိုက်ပြီးဆိုတာနဲ့ဒီမျိုးညပုံစံလေးပြလိုက်ပြီးဆိုရင်ဖိပြီးဆွဲလာလိုက်ပါဒီပုံစံလေးရလာပြီဆိုလို့ရှိရင်ဒီကောင်ကိုကာလာထည့်ခြင်းနဲ့ဆိုလို့ရှိရင်ဟုံးထဲကနေပြီးတော့လဲကာလာထည့်ကြည့်လို့ရပါတယ်ဟုံးထဲကကာလာထည့်ကြည့်လို့မရပါဘူးဒီမှာ format ထဲကပဲ insert ထဲကနေပြီးတော့တငယ်နဲ့ဆွဲထားတဲ့ဟာကို copy ပွားလိုက်တာနဲ့တပြိုင်နက် insert နဲ့ဆွဲလိုက်တာနဲ့တပြိုင်နက် format ဆိုတဲ့ box လေးကကျလာဖြစ်ပါတယ်ဒီ format လေးကို format ထဲကဝင်ပြီးတော့ကာလာထည့်ပါမယ်ကာလာထည့်ကြည့်မယ် shift ဆိုတဲ့နေရာလေးမှာအဖြူရောင်ကာလာလေးကိုထည့်မယ်အဖြူရောင်ကာလာထည့်ပြီးတော့ရှင်တော့ CF မှာပုံလေးကိုထည့်လိုက်မယ်နောက်တစ်ခုထပ်ပွားမယ်ဆိုလို့ရှိရင် control လေးကိုဖိလိုက်ပြီးတော့ရှင်တော့ဒီဟာလေးကိုဆွဲလာလိုက်ပါမယ်ဆွဲလာပြီးတော့ရှင်ဒီကောင်ကိုကာလာထည့်လိုက်ပါ shift ဆိုတဲ့နေရာလေးမှာကာလာလေးတစ်ခုထည့်လိုက်မယ်ဒီကာလာလေးကိုထည့်လိုက်မယ်ထည့်ပြီးတော့ရှင်တော့ဒီကောင်အကြီးသေးလုပ်ကြည့်လို့လည်းရပါတယ်နောက်တစ်ခုထပ်ပွားလိုက်မယ်ပွားပြီးတော့ရှင်တော့ကာလာထည့်လိုက်ပါကာလာအဖြူအောင်လေးပဲထားလိုက်မယ်ဖြူအောင်အဖြူအောင်ထည့်ပြီးတော့ရှင်တော့ဒီကောင်ကိုရှေ့ effect ထည့်ပါမယ်နောက်ထပ်တစ်ခါ control လေးကိုဖိပြီးတော့ရှင်ဒီမျိုးဆွဲလာလိုက်ပါရှေ့ face ဆိုတဲ့နေရာလေးမှာကာလာထည့်ကြည့်လိုက်နေရာလေးကနေပြီးတော့လဲကာလာထည့်ပြီးလို့ရပါတယ်ကာလာမျိုးစုံထည့်ကြည့်လိုက်ပါဒီမှာကျတော့နီအောင်လေးပဲထည့်ပေးလိုက်ပါမယ်ထည့်ပြီးတော့ရှင်တော့အရင်ဆုံးဒီကောင်လေးကိုအကုန်လုံးကို select မှတ်ပြီးတော့ group ဖွဲ့လိုက်ပါမယ်အရင်ဆုံး control လေးကိုဖိပြီးတော့ဒီမျိုး select မှတ်လိုက်ပါတခုချင်းစီကို select မှတ်ပြီးရဲ့အခါမှာ group ဆိုပြီးတော့ဒီမှာ group ကိုနှိပ်ပေးလိုက်ပါဒီတော့ control နဲ့နောက်ပြန်ဆုပ်ကြည့်လိုက်မယ်ဆုပ်ပြီးတော့ရှင်တော့ဒီနေရာမှာအကုန်လုံးကို select မမှတ်ပေးဘူးဆိုလို့ရှိရင် group ဆိုတဲ့ဟာလေးကမီးမလေးပြပါဘူးဒီကောင်ကိုအရင်ဆုံး control လေးနဲ့ဖိပြီးတော့ဒီမျိုး select မှတ်ပြီးတော့မှ group ဆိုရင် group ကမီးလေးလာမှာဖြစ်ပါတယ်ဒီဟာကို group ဖွဲ့ထားလိုက်ပါဖွဲ့ပြီးတော့ရှင်ဒီပုံစံလေးရလာပြီဆိုလို့ရှိရင်ဒီမှာပါရဲ့စာတန်းလေးထိုးပါမယ်စာတန်းလေးထိုးမယ်ဆိုလို့ရှိရင်တော့ insert ထဲကိုဝင်ပါမယ် insert ထဲမှာရှိရဲ့ word ကိုနှိပ်မယ်ဒီပုံစံလေးယူလိုက်မယ်ပြီးတော့ဒီမှာပုံစံလေးကျလာပြီဆိုလို့ရှိရင်တော့စာရိုက်လို့ရပါပြီ
Thailand ဆိုပြီးရေးလိုက်မယ်ပြီးတော့ရှင်တော့ဒီကောင်ကိုတက်ဖေးဆိုတဲ့နေရာလေးမှာဒီကောင်ရင်ဆက်လက်မှတ်ပြီးတော့မှကာလာထည့်လို့ရမှာဖြစ်ပါတယ်ဆက်လက်ရင်မှတ်ပြီးတော့ဒီလို box လေးကြားလိုက်ပြီဆိုရင်နေရာလေးကနေပြီးတော့ကာလာထည့်လို့ရတယ်မိကျန်းတက်ကာလာကိုထည့်ပေးလို့ရပါတယ်ဒီကာလာပြောင်းကျင်လားဒီကာလာသာမကမနဲ့ဒီ box လေးကိုပါကွာကာလာထည့်ကျင်နေဆိုလဲရပါတယ်ဒီကောင်ဆက်လက်မှတ်ပြီးတော့ရှိရင်တော့ ABC ရဲ့နေရာလေးမှာတစ်ခုလုံးကို box လေးကိုကာလာထည့်ပေးလို့ရပါတယ်ဆက်လက်မှတ်ပြီးတော့မှကာလာထည့်လို့ရမှာဖြစ်ပါတယ်ဆက်လက်မှတ်ပဲနဲ့ကာလာထည့်လို့ရှိရင်စာလုံးကာလာမဝင်ပါဘူးအရင်ဆုံးဒီကောင်လေးကိုဆက်လက်မှတ်လိုက်ပါပြန်ပိတ်ဆက်လက်မှတ်တဲ့အခါမှာကာလာဝင်လာတာဖြစ်ပါတယ်ဒီကာလာလေးပဲပြန်ထားလိုက်မယ်ထားပြီးတော့ရှိရင်တော့ tab FS ဆိုတဲ့နေရာလေးမှာမိကျန်းတဲ့ပုံစံမျိုးရေးပြလို့ရပါတယ်ဒီလိုပုံစံမျိုးနဲ့လည်းရေးပြလို့ရတယ်လို့ tab FS ဆိုတဲ့နေရာလေးမှာ transform ဆိုပြီးရှိပါတယ်ပုံမှန်တိုင်းလေးပဲပြန်ထားမယ်ဆိုလို့ရှိရင်တော့ဒီနေရာလေးကိုလာပြီးတော့နောက်ပြန်ဆုပ်လို့ရတယ်လို့ keyboard ပေါ်ဆိုလို့ရှိရင်တော့ control Z နဲ့လေးနောက်ပြန်ဆုပ်ပေးလိုက်ပါနေရာချပြီးတော့ရှင်လူမျိုးပုံစံလေးအလံပုံစံလေးရလာပြီဖြစ်ပါတယ်ဒီဟာကိုတင်ထားချင်ဆိုလို့ရှိရင်တော့ file နဲ့တင်တော့လိုက်ပါ file နဲ့ကနေပြီးတော့ save as ဆိုပြီးနှိပ်ပေးလိုက်ပါFlower Thailand ဆိုပြီးရေးပြလိုက်မယ် Word document နဲ့တင်ပေးလိုက်ပါမယ် save ကိုနှိပ်ပေးလိုက်ပါဒါဆိုဒီမျိုးအလံပုံစံလေးကိုဆွဲတက်မယ်လို့ထင်ပါတယ်ဒီကနေ့စာလေးကိုကြားတင်တက်တယ်ဆိုလို့ရှိရင်တော့ like and subscribe လေးလုပ်ထားပါအောင်နော်ကြည့်ရှုပေးတဲ့အတွက်လည်းအားလုံးကျေးဇူးတင်ပါတယ်